Hello, ladies and gentlemen, guys and call. My name is Wamp Installation again from sandigoda.org. Today, we are going to Wamp Server install. Wamp Server install is going to number 1, Wamp Server online download. code generation database ဒီတာဘေးနဲ့ချိတ်ဆက်ပြီးအလုပ်လုပ်မယ်ပြီးရှင်ရောကော့စ်ဖော်မူတည်ပြီးတော့ပေးပေးစုဖော်ပြမယ်ဆိုပြီးတော့ဟောမ်ပေ့ချ်เนาะအခုတော့ကျွန်တော်တို့ကလုပ်တဲ့နေ့ပါတယ်ကပီအက်ချ်ပီအနေနဲ့ချိတ်ဆက်ပြီးအလုပ်လုပ်မယ်ပြီးရှင်ရောကော့စ်ဖော်မူတည်ပြီးတော့ပေးပေးစုဖော်ပြမယ်ဆိုပြီးတော့ဟောမ်ပေ့ချ်เนาะအခုတော့ကျွန်တော်တို့ကဒီဒီလုပ်ငန်းစဉ်တွေကိုလုပ်ဆောင်ပြီးဒီလိ
server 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 page ရှိပြီ။နှစ်တက်ရပါတယ်နဲ့ make sure လို့ရတယ်။ကျွန်တော်အခုက PHP နဲ့ backend deployment လုပ်တဲ့ပုံသေးပြီမှာ။အဲ့တော့ PHP ကလည်းကျွန်တော်ကဘာနဲ့သူ့ကိုဘာလို့များရေးထားရလဲဆိုတော့ PHP ကို C++ ကနေရေးထား C++ ဘာရဲနဲ့ရေးထားတာ။အဲ့တော့ PHP တော့ exe ဆိုတာရှိတယ်။အဲ့ PHP file ကိုကျွန်တော် install PHP နဲ့ပတ်သက်တဲ့ environment ကို set up လုပ်ပေးမှလည်းလေ PHP ကိုအသုံးပြုလို့ရမယ်။ environment ကို set up လုပ်တယ်ဆိုတော့ကျွန်တော်အဲ့ PHP တော့ exe ပါတယ် folder ဒီ environment တစ်ခုလုံးကိုကျွန်တော် PHP ကို install လုပ်ပြရပါဘော PHP install လုပ်ပြရတယ်အဲ့လိုပဲ PHP က backend deployment လုပ်မှာဖြစ်တဲ့အတွက်ကြောင့်သူက web server ပေါ်မှာပဲ run နေဥပမာဆိုကြပါစို့ကျွန်တော် browser ကနေ right click ထောက်ပြီး view page source လို့ကြည့်ဒီလိုမမြင်ရဘူးဒီလိုမပေါ်ပြရဘူးတခုမှ demo တွေမပေါ်ပြပဲနဲ့ view page source ဆိုပြီးကြည့်လို့မရအောင် server side မှာပဲသူကမြင်ရတယ် PHP code တွေကိုအဲ့ကြောင့်မလို့ကျွန်တော်က PHP ကပမာ run လဲ server မှာ run နေဆိုတော့ web server တစ်ခုကို install လုပ်ပြရတယ်ဟုတ်ပြီနော်အပေါ်မှာအပြည့် web server တွေကို support ပေးတာကတော့ apache apache support ပေးရတယ်နော်ကဲပြီးတော့နောက်တစ်ချက်ကကျတော့ကျွန်တော်က php ကို run ရမယ်ဆိုရင်ကျွန်တော်က database လို့ database ကိုကျွန်တော် php အတွက်ကျွန်တော်ကဗား database ကိုသုံးတယ် mysql database သုံးတယ် mysql ပေါ့ခုနောက်ပိုင်းတော့ကျွန်တော် pdo pdo ကကျတော့ကျွန်တော်က database အမျိုးအစား22မျိုးလောက် support ပေးတယ် postgresql တို့ sqlite database တို့ mysql တို့အားလုံး support ပေးတယ်အဲကျွန်တော်ကအခု mysql database တခုပဲ install လုပ်အောင်ပါဒီ pdo ကတော့ကျွန်တော်သုံးရမယ်ဒါပေမဲ့ mysql အတွက်ပဲသုံးရမှာတော့ database 22မျိုးလက်ခံတယ်မေသူစိတ်ရှုပ်သွားလားမရှုပ်ပါနဲ့အခုကျွန်တော်က php နဲ့ word deployment လုပ်မယ်ဟုတ်ပြီနော် word deployment လုပ်မယ်အဲ့အတွက်လိုအပ်တာကကျွန်တော် PHP ကို install လုပ်ထားရမယ်အဲ့လိုပဲကျွန်တော်က web server တစ်ခု install လုပ်ထားရမယ် web server မှာတုံးများတာ apache apache အဲ့လိုပဲ PHP install လုပ်မယ် web server install လုပ်မယ်ပြီးတော့ mysql database ကို install လုပ်ထားရမယ်ဟုတ်ပြီအဲ့တော့ဒီဟာတွေအားလုံးကျွန်တော် install လုပ်ရမယ်ဆိုကျွန်တော်သိသွားပြီအဲ့တော့တစ်ခုစီကို install download လုပ်ပြီးတော့ php ပဲ download လုပ်မယ် web server ပဲ download လုပ်မယ် apache server ပဲ download လုပ်မယ်ဒါမှမဟုတ်MySQL server ပဲ database ပဲ download လုပ်မယ်တခုစီကျွန်တော်က manual install လုပ်လို့ရတယ်ဒါပေမဲ့တခုစီ install လုပ်တာအမှားတွေကြုံရတတ်တယ် linking chain ချိန်တဲ့ file တွေမှားတတ်တယ်ပေါ့ဗျာနော် professional ကြတဲ့လူတွေတော့ပြည့်နာမရှိဘူး beginner တွေအတွက်ကြတော့မကောင်းအဲ့တော့ beginner တွေအတွက်ကြတော့ကျွန်တော်ကအလွယ်ဆုံးကတော့အားလုံးဒီဆုံးကအပေါ်မှာပြရတဲ့တခုစီဖြစ်တဲ့ PHP ရော Apache server ရော MySQL ရောအားလုံးပါတဲ့ all in one software ပေါ့ဗျာall in one package ကိုကျွန်တော် download လုပ်ရမယ် all in one package ဆိုတာပါတယ်ရှိလေဆိုတော့ကျွန်တော်၃မျိုးရှိတယ် WAMP နဲ့ WAMP ရဲ့ XAMPP ဇာမြေပြီးရင် MAMPP PP လား P လားမသိဘူးเนาะအမှန်လေဆိုပြီးတော့တခြားတော့ရှိသေးတယ်ကျွန်တော်နောက်တစ်ခုတွေ့ထားဘူးတော့ပါလဲဆိုတော့နာမည်ကျွန်တော်မိနေเนาะအဲ့ကောင်လည်းနည်းနည်းပို့ပေါ်အောင်တို့ကပါလဲဆို online host online control panel နဲ့ဆင်းတယ် online C1TR1 control panel နဲ့ဆင်းတယ်နာမည်မိနေကျွန်တော်နောက်တင်ခိုင်းတာကြာပြောပြမယ်online control panel နဲ့တူတဲ့အတွက်ကြောင့်နောက်ပိုင်းညာမိတ်ဆွေကကျွန်တော်အခု local machine ဖြစ်တဲ့ကျွန်တော်ကွန်ပျူတာမှာ set up ပြီးသွားရင်ကမ္ဘာလုံးကိုဖြတ်ချီခြင်းပြီးဆိုရင်ကျွန်တော် online control panel ထဲမှာတွားတင်ရတယ်နော်အဲ့ကြောင်ပုံရင်းဒီွားတော့ထားလိုက်ပါပဲအဲ့တခုကျွန်တော်ထားခဲ့လိုက်မယ်အဲ့တော့အဓိကအသုံးပြုတဲ့ဒီအပေါ်ကကျွန်တော်တို့ install လုပ်ခြင်းနဲ့ PHP ရော web server ရော MySQL database ရောအားလုံးပါပြီးတော့ all in one package အားလုံးကိုစုထားတဲ့ package တွေရှိအဲ application တွေရှိရအဲ့ဒါက WAMP ရယ်ဇာယမိုင်အဲ့တော့ WAMP ကကြတော့ WAMPP WAMP WAMP ပဲ WAMP ကကြတော့ Windows Operating System တော့ဟုတ်ပြီနော် XAMPP ကကြတော့သူက ZAMP ကကြတော့အထူးသဖြင့်တော့သူက CRO Access Crop PLADFY Platform တော့နော်ပြီးရင် MAC ကကြတော့ MAMPP ဒါမှမဟုတ် P ပဲထင်ပါ MAC ကကြတော့ကျွန်တော်က Mac Operating System Mac OS ဆိုတော့နော်အဲ့တော့ Windows Operating System ဆိုကျွန်တော် WAMP ကိုဒေါင်းပေါ့ပြီးတော့ဒါမှမဟုတ်ဝင်တဲ့ Mac ဆိုရင်တော့ Mac ကိုဒေါင်းပေါ့ Linux ဆိုရင်တော့ ZAMP ကိုဒေါင်းနော်ဒါမှမဟုတ် window ပဲဖြစ်ဖြစ် map ပဲဖြစ်ဖြစ် link ပဲဖြစ်ဖြစ် jam ကိုတုံးမဲ့သူလဲရတယ်ဆန်ကတော့အားလုံး support ပေးရဲအဲ့တော့ကျွန်တော်ကတော့ window တမားရဖြစ်တဲ့အတွက်ကြောင့် design ရဲ့အားနည်းချက်ကကျွန်တော် window မှာဆိုရင်တော့ပေါ့ညိရတယ်နော် POR ဒီပေါ့ညိတယ် window ကလည်းကျွန်တော် operating system ဆက်အလုပ်လုပ်ပါတယ်ပေါ့ပေါင်း4000ကျော်တို့ကဘာဘာတူတင်ပြီးတော့ဘယ်လိုလုပ်ထား register လုပ်ထားရလဲနော်ဘယ်လိုပြောမလဲကျွန်တော်စာရစာဒီမှာတိုးနေသူအန်ကိစကကျူဖြစ်နေပြီသူပို့ပြီးတော့တူပြီး reserve လုပ်တယ်လို့ခေါ်တာပေါ့စာရ RESERVE reserve လုပ်တာအဲ့တော့ပေါ်ပေါင်း4000ကျော်ဆိုတော့ဥမာအဲ့ဒီအဖြစ်ကျွန်တော်တို့တခြား software တွေဖြစ်တဲ့အများစုပြဿနာတက်တာ SK1B Skype software တွေ ਨੇ တော်တော်ညှိတယ်ပေါ့ညှိရင်သူမတက်လာဘူးစမ်းလား server run လို့မရအောင်ဖြစ်နေတယ်အဲ့ပြဿနာကြုံတယ်ဒါပေမဲ့ဖြေရှင်းရင်တော့လောလောလေးဖြေရှင်းလို့ရတယ်အဲ့အကြောင်းကျွန်တော်နောက်ပိုင်းပြောပြပေးမယ်ခုတော့ကျွန်တော်က Windows Operating System တော့ဒီကောင်လည်း install လုပ်ရင်ကျွန်တော်ပြဿနာနည်းနည်းကြုံထားတတ်တယ်အဲ့ဒါတွေကိုကျွန်တော်တခြားအသေးသေးရှင်းပြပေးပါမယ်အဲ့တော့ကျွန်တော်နောက်ဆုံးတစ်ချက်ပြောခြင်းနဲ့ PHP developer တွေဖြစ်တဲ့အတွက်ကြောင့် DV ရလုံးပြီးရ developer တွေဖြစ်တယ် PHP က server side server side SCI and BTIG subscript
scripting scripting language ပါလေကြီး ဆလုံးပေါ်မှာ နည်းနည်း လက်တိုက်ခံ ဟုတ်ပြီ server side scripting language ဖြစ်တဲ့အတွက်ကြောင့် ကျွန်တော်က server ပေါ်မှာပဲ run ရမယ် အဲ့တော့ server ဖြစ်တဲ့ကျွန်တော်က apache appa apache apache ကို install လုပ်မယ် apache မှာ all in one package ဖြစ်တယ် apache ကျွန်တော် ဘာလဲ ပါမလဲ php လည်း ပါမယ် server လည်း ပါမယ် in mysql database လည်း ပါရဲကောင် ဖြစ်တယ် ဘာကို install လုပ်မလဲ window အတွက်ဆိုရင် wamp 1 linux အတွက်ဆိုရင် xampp မတ်ဒါဆိုအမေအမေပြပြတော့နော်โอเคတော့အဲ့တော့ကျွန်တော်ကအခုတော့လောလောဆယ်တော့ဝင်းဒိုးမှာရတော့ဝမ်ကိုအင်စတောလုပ်နေရောနောက်တင်ကနာစာပြီးတားပြီ။ဘာကြောင့်လဲဒါမိတ်ဆွေတို့တည်နေကြမယ်နော်ဂျေဇူးများတင်ပါတယ်ဝမ်ဖာကူလာဆန်ဒီစကိုတော့တော့အော့ပါပါ။